ူးရဲနေနဲ့တော့ဘလောက်ထိပါသွားတယ်လဲတော့မသိဘူးမြို့အုပ်စုအနေနဲ့တော့ကျွန်တော်ချီဖွေးမှာကိုအုပ်စုလို့ချေရအုပ်စုကိုအုပ်စုပါတယ်လို့ပြောတယ်ဆော့လုံးပါရှစ်မြို့ရှစ်အုပ်စုလို့ပြောပါတယ်ဝိုင်းမော်မြို့နယ်မှာတော့ကျွန်တော်73အုပ်စုလာပြီပြောတယ်ကျွန်တော်အဲ့ဒါသတရားဝင်ကျွန်တော်လည်းမရလိုက်သေးဘူးဆိုတော့လူမင်းစန္ဒအနေနဲ့ရှင်နေအနေနဲ့ဘယ်လောက်ထိပါသွားတယ်လဲဆိုတော့ဇာတော့ကျွန်တော်လည်းအထူးအကြမတိရသေးဘူးပေါ့တကယ်တမ်းမင်းစန္ဒရှင်နေတကယ်ထိရှင်နေစန္ဒရှိနေတဲ့မင်းစန္ဒရှင်နေတိထခံနေတော့မင်းယုံမထောင်ပေးဘူးမင်းယုံဟိုဒီကောက်ပွဲမချင်းပါတော့ဘူးရုပ်တင်ခံရတယ်ဆိုတော့နေနာမောကတော့အများကြီးရှိတာပေါ့ကိုရာထားတဲ့ဟိုမျော်မှန်းထားတဲ့ကိုကိုစလေကိုအားပေးမဲ့ထောက်ခံမဲ့ကိုစလေလောင်းနေကိုကမင်းမထက်နိုင်ရပေါ့ကိုရာထားတဲ့ကိုထောက်ခံမဲ့ပါတီဒီကိုမင်းမထက်နိုင်တော့ဘူးဆိုတဲ့အခါကျတော့ဆုံးရှုံးမောကတော့နေနာမောကတော့ရှိမှာပဲပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲကျင်းပရန်မဖြစ်နိုင်တဲ့နယ်မြေတွေနဲ့ပတ်သက်လို့ထုတ်ပြန်ချက်ဟာဆိုရင်တရားမျှတမှုမရှိတဲ့အပြင်တိုင်းသားပါတီတွေကိုနှိပ်ကွပ်နေတဲ့ပုံစံမျိုးတွေဖြစ်နေတဲ့အတွက်ပြန်လည်သုံးသပ်ပေးဖို့တိုင်းသားပါတီတချို့ကပြောဆိုလိုက်ပါတယ်လွတ်လပ်ရေးတရားမျှတဖို့ဆိုတာအမှန်မှတရားမျှတမှလွတ်လပ်မယ်လေတရားမျှတမှလွတ်လပ်မယ်တရားမျှတမလို့နိုင်မယ်ဆိုတဲ့အနေထားမှာအခုလည်းအဲ့လိုပုံစံမျိုးဖြစ်လာတဲ့အခါကျတော့တရားမျှတမှုမရှိဘူးတရားမျှတမှုမရှိတဲ့အတွက်မလို့လတ်နိုင်ဘူးလို့ကျွန်တော်တို့မြင်တယ်တကယ်လို့ဒီတိုင်းပဲထားမယ်ဆိုလို့ရှိရင်လည်းအကောင်ဖြစ်သွားမယ်ဥစ္စာကိုအခုပြန်ပြီးတော့မှအဲ့လိုပုံစံမျိုးလွတ်လပ်ခြင်းအပြင်ဘယ်လိုဖြစ်လာလဲဆိုလို့ရှိရင်ဒီပါတီကြီးတွေကနေပြီးတော့မှတိုင်းရင်းသားပါတီတွေကိုနှက်ကွတဲ့သဘောလို့ကျွန်တော်တို့ကယူဆတယ်အောက်တိုဘာလ16ရက်နေ့က UEC ကနေကချင်ရှမ်းရခိုင်ကရင်မွန်နဲ့ပဲခူးတိုင်းဒေသကြီးတို့မှာရှိတဲ့မြို့နယ်အလိုက်နဲ့တချို့ရက်ွက်နဲ့ကြေးရွာအုပ်စုအတော်များများမှာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲကျင်းပဖို့မဖြစ်နိုင်ကြောင်းထုတ်ပြန်ထားတဲ့အပေါ်ကိုတိုင်းသားပါတီတချို့ကတုံ့ပြန်ပြောဆိုလိုက်တာဖြစ်ပါတယ်ဒါကမြို့နယ်အဆင့်နဲ့ခရိုင်အဆင့်နဲ့ကျွန်တော်တို့ကတော့ဖတ်ပြီးတော့မှအဖြေပေးရမယ့်သဘောရှိတယ်ညနေအဆင့်မှာကြတော့ကျွန်တော်တို့တောင်းပါတီရဖို့ကဒါကြီးတော့မနစ်နာဘူးပေါ့လေနစ်နာတာကတော့ကျွန်တော်တို့ကအမျိုးသားလွတ်တော်ကိုယ်စားလှယ်လောင်းဖို့နစ်နာတယ်ဘာလဲဆိုလို့ရှိရင်အမျိုးသားလွတ်တော်ကိုယ်စားလှယ်လောင်းရဲ့မဆနနဲ့ကနောက်ခံပါတယ်မိုးဆဲပါတယ်ကုခံပါတယ်နောက်ခံမှာကြတော့ဒီကတော့လှုပ်ထားတဲ့ဥစ္စာတွေတော့မပါဘူးပေါ့အခုမိုးဆဲလဲဒါကြီးတော့မများဘူးများတာကုခါကများတယ်ကုခါကကတော့လှုပ်ထားတဲ့နေရာတွေကကျွန်တော်တို့ကပလောင်လုံးထုအများကြီးရှိတဲ့နေရာပလောင်မဲတဲ့အများကြီးရမဲ့နေရာအဲ့ဒါကိုပါတီကြီးတွေကသူတို့မဲမရနိုင်တဲ့နေရာကိုပဲသူတို့ကကတော့လှုပ်ပြတဲ့အနေထားမျိုးဖြစ်လို့ကျွန်တော်တို့အမျိုးသားနေရာမှာတော်တော်လေးနစ်နာတာကိုကျွန်တော်တို့အလစ်လာတွေ့ရှိရတယ်ဆရာ UEC ရဲ့ထုတ်ပြန်ချက်ဟာတိုင်းနာပါတီတွေရွေးကောက်ပွဲအောင်နိုင်ရင်းနဲ့မဲဆန္ဒရှင်ပြည်သူတွေရဲ့မဲပေးခွင့်ဆုံးရှုံးမှုတွေကိုဖြစ်စေတဲ့အတွက်တရားမျှတမှုမရှိတဲ့ထုတ်ပြန်ချက်ဖြစ်တယ်လို့လည်းထောက်ပြသူတွေရှိပါတယ်။နေအခုအချိန်နဲ့ဒီကောက်ပွဲနယ်မြေကိုအခုလိုကန်တာပလိုက်တာကိုလည်းငါကျွန်တော်တို့ပြည်သူရဲ့အနေနဲ့ဆိုရင်ဒီလိုကိုစကားပြောရမယ်ဆိုရင်တော့ဒီလိုကန်တာပလိုက်တာကိုလည်းငါကမျှတဘူးဆိုတဲ့ဟာတော့ကျွန်တော်တို့အဲ့လိုခံစားရတယ်။တိုက်ပွဲတွေမရှိတဲ့ပေါတော်မြို့နယ်အပါအဝင်ရခိုင်ပြည်နယ်ကမြို့နယ်အတော်များများမှာရွေးကောက်ပွဲမကျင်းပတော့ဘူးဆိုရင်ရခိုင်ပါတီနဲ့ရခိုင်ပြည်သူတွေအတွက်ဘယ်လိုမျိုးဆုံးရှုံးနစ်နာမှုတွေရှိလာနိုင်တယ်လဲဆိုတာနဲ့ပတ်သက်ပြီးဦးမျိုးကျော်ဆက်ပြီးပြောပြတာကတော့ဟုတ်ကဲ့ကျွန်တော်တို့ရခိုင်ပြည်နယ်မှာကလူများစုကတော့အဲ့ဒီဖဲမြောက်ပိုင်းဆယ်မြို့နယ်မှာအတော်လေးလူကြီးထူထားတယ်များလည်းများပါတယ်နော်ဒီမှာအများစုကရွေးကောက်ပွဲမဖြစ်ဘူးဆိုတဲ့အခါဒီဒေသမှာဒီသူကိုစားပြုမှုမရှိတဲ့အတွက်မှာဒီရွေးကောက်ပွဲအလွန်ဖြစ်လာတဲ့အခါပြည်နယ်အစိုးရဖွဲ့လာတဲ့အခါတော့လကောင်းပြည်နယ်စုတော်မှာအလွတ်တော်ဖွဲ့စည်းလာတဲ့အခါတော့လကောင်းနော်ဒီလွတ်တော်နဲ့ဒီအစိုးရကတော့တစ်ဖက်ဆောင်နေဖြစ်ပြီးတော့နော်ရခိုင်ပြည်နယ်ကိုတစ်ခုလုံးကိုကိုစားပြုမှုဆိုတဲ့ဟာမှာနော်မပြေဆုံးဘူးပေါ့ဗျာ
Tamuri Janaruga or Jubido Mio Chile or no. So basically any drama the data from so you look there had a logon, the that in Asian you look there had a logon. I told me I don't know to Jungamadu Kemare. No? Papilde Suro democracy nanga ne ma ne bi do tu tu ye a ye ya pi tu tu ye a ye ya wo saung ye pho de pi tu pho so le tani a phin pyo yin tot tot pho so le ri ya ni bi do pi tu ti pho sa lou pya ma wo di khwin ye ko a di pi tu ri ma ya wu so yin a di de ta twet do chan lo a di pi tu ri twet chan lo wa do so yin mu ye chi ba le do ရွေးကောက်ပွဲကော်မရှင်အနေနဲ့စည်ရေးပဋိပက္ခတွေဖြစ်ပွားနေတဲ့ဒေတာတွေကိုသာကြည့်ပြီးရွေးကောက်ပွဲကျင်းပရဲ့နေမြေသတ်မှတ်သလိုမျိုးကျန်းမာရေးလုံခြုံရေးအရာလဲကိုဗစ် -19 ကပ်ရောဂါကြောင့်ရောဂါဖြစ်ပွားမှုမြင့်တက်နေသလိုအသေးပြောက်နှုန်းတွေလည်းများလာနေတဲ့ရန်ကုန်တိုင်းလိုဒေတာမျိုးကိုရွေးကောက်ပွဲကျင်းပနိုင်ခြင်းမရှိတဲ့နေရာမှာဘာကြောင့်မထည့်သွင်းတာလဲဆိုတာကလည်းမေကွန်းထုတ်စရာဖြစ်နေတယ်လို့နိုင်ငံရေးပါတီတချို့ကတာဝန်ရှိသူတွေကထောက်ပြဝေဖန်နေကြပါတယ်ကျွန်တော်တို့ကတော့မေခွန်းအနေနဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုမေးချင်တယ်နော်တိုက်ပွဲဖြစ်နေတဲ့နေရာတွေပဲနော်ဟိုဒီဟာအတွက်ပြည်သူတွေတဲ့စိုးရင်စရာနော်တနည်းအားဖြင့်တော့ဒီရွေးကောက်ပွဲတဲ့အဟန္တာဖြစ်တယ်ဆိုတဲ့ဟာမျိုးဆိုသတ်မှတ်ပြီးတော့အခုလိုနေပြီးတော့ကျွန်တော်တို့ဒီမှာရှိနေတဲ့ပြည်သူတွေအတွက်ကတော့ဒီရွေးကောက်ပွဲဟာရွေးကောက်ပွဲကျင်းပဖို့အတွက်အဟန္တာအနှောင့်အယှက်မဖြစ်နိုင်ဘူးလားဒီယောဂကြီးကိုကသူတို့ကာကွယ်ထိမ့်သိမ့်ပေးနိုင်တဲ့အစီအစဉ်တွေရှိပြီလားနော်ဆိုတဲ့ဟာမျိုးပေါ့နော်ဒါလည်းကျွန်တော်တို့တော့ဆက်စပ်ပြီးတော့မေးရမယ်လို့နော်ခင်ဗျာနော်ကျွန်တော်တို့အဲ့ဒါတွေကိုလည်းUC အနေနဲ့မျှတဖို့ဆိုရင်လွတ်လပ်တဲ့မျှတတဲ့အဖွဲ့အစည်းဖြစ်ဖို့ဆိုရင်ဒီဟာတွေကိုဖြည့်ရှင်းပေးဖို့လိုမယ်လို့ပြောချင်ပါတယ်။တန်းပလောင်မျိုးသားပါတီဥက္ကဋ္ဌဦးညီစိန်ကရွေးကောက်ပွဲကျင်းပမယ့်နေမြေတွေကိုအရင်2015ခုနှစ်တုန်းကအတိုင်းရွေးကောက်ပွဲကျင်းပခွင့်ပြုမယ်ဆိုရင်အဆင်ပြေနိုင်ကြောင်းဒါပေမဲ့အခုလိုမျိုးနေမြေမတည်ငြိမ်မှုကိုအကြောင်းပြုပြီးတော့နေမြေကန့်သတ်လိုက်တာဟာဆိုရင်တရားမျှတမှုကိုထိခိုက်စေတယ်လို့ဆိုပါတယ်။ခုနကျွန်တော်ပြောတဲ့အတိုင်းပါပဲဒီတိုင်းပဲထားလိုက်မယ်ဆိုလို့ရှိရင်ဒီတိုင်းပဲထားလိုက်မယ်ဆိုလို့ရှိရင်ဆိုတာကအဲ့ဒါကိုမထုတ်ပြန်ပဲနဲ့ဒီတိုင်းပဲရွေးကောက်ပွဲလုပ်သွားတယ်ဆိုလို့ရှိရင်တော့အေးတရားမျှတမှုဆိုတာဖြစ်လာနိုင်တယ်အဲမအေးချမ်းမှုဆိုပါလို့တော့မအေးချမ်းမှုဆိုလို့ရှိရင်တော့လည်းပဲဒီအေးချမ်းနိုင်အောင်တခြားနည်းနဲ့တခြားဟာနဲ့လုပ်သွားမယ်ဆိုလို့ရှိရင်အဆင်ပြေနိုင်မဲ့သဘောရှိတာကိုအခုလိုကန့်သတ်လိုက်တဲ့အခါကျတော့ပို့ပြီးတော့မှတောင်းတရားမျှတမှုမရှိနိုင်ဘူးလို့ကျွန်တော်တို့ကမြန်မာရကြနည်းမြေခံပါတီအနေနဲ့ကြတော့ခုနပြောတဲ့အတိုင်း2015တုန်းကပုံစံလိုမျိုးပဲကျင်းပသွားမယ်ဆိုလို့ရှိရင်သူ့အလိုလိုအဆင်ပြေသွားနိုင်မယ်အနေထားရှိပါတယ်ဒီအနောက်အရှက်တဲ့ဟာတားတဲ့ကြတော့နည်းနည်းချင်းပြင်းတော့ရှိမှာပေါ့ကန့်တတ်တဲ့ပြုတ်တဲ့တော့နည်းနည်းချင်းရှိမှာပေါ့ဒါပေမဲ့အဆင်ပြေသွားမယ်အနေထားမျိုးရှိပါတယ်အဲ့လိုပုံစံမျိုးကတော့လောက်လိုက်တဲ့ခါကျတော့ပို့ပြီးတော့မှတော့ပြည်သူလူထုအနေနဲ့လည်းစိတ်မကြင်မချမ်းဖြစ်မှာပေါ့နော်ပါတီအနေနဲ့လည်းပဲစိတ်မကြင်မချမ်းဖြစ်မှာလေအဲ့လိုပုံစံမျိုးဖြစ်တဲ့အခါကျတော့ဒီနောင်အနာကပ်ဖို့ကတော့စိတ်မကောင်းဘူးကြ UEC ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးပေါင်းစည်းထားတဲ့ဒိုင်းနာပါတီ၅ပါတီဖြစ်တဲ့မူညီညွတ်ရေးပါတီကချင်ပြည်နယ်ပြည်သူ့ပါတီကရင်အမျိုးသားဒီမိုကရက်တစ်ပါတီကယားပြည်နယ်ဒီမိုကရက်တစ်ပါတီနဲ့ချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီတို့ကလည်းရွေးကောက်ပွဲတစ်ခုရဲ့အရေးကြီးဆုံးအင်္ဂါရက်တစ်ခုဟာလွတ်လပ်တရားမျှတမှုဖြစ်ပြီးအခုထုတ်ပြန်ချက်ကြောင့်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ပွင့်လင်းမြင်သာမှုဗမလိုက်မှုတမတမတ်ချမှုနဲ့ဂုဏ်သိက္ခာရှိမှုတို့ကိုထိခိုက်စေတယ်လို့ဆိုပါတယ်။နောက်ပြီးနိုဝင်ဘာလ10ရက်နေ့မှာကျင်းပမယ့်2020အထွေထွေရွေးကောက်ပွဲရဲ့လွတ်လပ်မှုနဲ့တရားမျှတမှုကိုမေးခွန်းထုတ်စရာဖြစ်စေတယ်လို့အောက်တိုဘာလ18ရက်နေ့မှာထုတ်ပြန်ထားတဲ့တိုင်းသားပါတီ၅ပါတီရဲ့ထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်။ဒီကဒါတော့ပို့ပြီးတော့ဥစားအကဲဆက်လာတာတော့ UEC ရဲ့ကြီးညာချက်ပေါ့နော်။ UEC မှာရေကောက်ပွဲမကျင်းပနိုင်တဲ့မြို့နယ်ကြီးညာလိုက်တဲ့ခါမှာအခိုင်မှာအများစုပေါ့နော်။အခိုင်မဲ့ပေးနိုင်တဲ့လူတွေရဲ့ဒီ25ရက်ကနေလို့ပဲမဲ့ပေးနိုင်တော့လဲ။မဲ့ပေးတဲ့နယ်မြေကျန်တော့တာပေါ့မြို့နယ်အပြည့်အဝ၄မြို့နယ်ရဲ့
ยังไม่มีเนี่ยที่มีเนี่ยที่เราเจ้าผิวรู้อันนู้ต้องกูดูอันนี้ว่าเราเวลาดับบ่เนาะสุดท้ายก็เราเนี่ยย้อนช่วงมาเปล่าอะไรไม่ผิดกฎเนี่ยที่เด็กเขาจะไม่กูเนี่ยทั่วละก็บ่เนาะเช้ามาเลยมันไงนี่ว่าเราไม่รู้กูบ่เช้ามาเลยตัดยาเราไปเช้าวันที่เอาสิไม่รู้กูสุดเลยค่ะมาไม่กูนี่ทั่วละจ้ะตัดยาแต่ยังน่าปฏิเสธนายยังเนี่ยนี่ผมไม่รู้ดาราสุดเลยไม่กูนี่ทั่วละ ยูอีซีเอทบทวนเช่นยาช่วยกับเวมจิมปานายเนี่ยนิยาริการ์โรแชมป์เนี่ยเรามาร์โรมิวเน่ชาวมิวเน่เนี่ยแต่ชาวมิวเน่สักคนมิวเน่รู้กันยักษ์ว่าชี้ยักษ์ว่าเนี่ยเจียวอุสุบาวเตียนนัสกูซูรักการบินเนี่ยมาร์โรมิวเน่กูมิวเน่เนี่ยแต่ชาวมิวเน่เนี่ยยักษ์ว่าบาวสังอายักษ์ว่าเจียวอุสุเตียต้องสักคนอุสุรูปเจ้าบ่เอ้กายบินเนี่ยมาร์โรชาวมิวเน่ก็เจียวอุสุงาเจนนัสู ก็เช่นปีนี้เลยก็มิวเนสเตอร์มิวเนก้าเจียวอุสุเตียกูเซนอุสุปกติตอนที่เรามาโรมิวเนนมิวเนก้าเจียวอุสุลิเซนอุสุเนมูปีนี้เรามาโรตมิวเนเรก้าเจียวอุสุจะสู้รบเอาเวน่าเพียบไปเอ้เราไม่ได้อยู่ที่เชียงนาการ์โรอาดัมโรเนบีเอเนปีเดลุนิวิเซียจอมพิจารณ์มาดูสุ่มพิจารณ์ดูสู้เลย แต่เมื่อตั้มเราก็เลยจะมีทุกอย่างนะที่ตั้มเราเรียนมาปัจจุบันเราเรียนนั่นแหละตัวเราจะมีอะไรได้ก็ยุ่งยากคงแค่ตามไปสุดอาจารย์เราเลยไม่ได้เรียนมาพลาดสุดแล้วชั่วคริสต์ศาสนาเป็นอะไรยุ่งยากด้วยดูดวงยุ่งยากเนี่ยมันทำไม่ได้ด้วยดูสุ่มแค่ตามที่ที่บุญยากเลยเนาะอาจารย์เราเราจะเรียนยากส่วนบ่อยอะ แล้วถ้าเกิดเราตัวอุจจาระเจ้าได้ไม่บาวเลยคอมมิชชั่นจริงๆถ้าเรื่องประมาณนั้นที่เลยตัวพี่มาสาวว่าลุ้นสวยแล้วถ้าเกิดพี่ถ้าเรื่องนี้เสียงอาเขกเสียงเนี่ยเรื่องปูเร่ประมาณนั้นคอมมิชชั่นสูบยาชาเรื่องนี้ว่ายุ่งสามาบ่เนาะไอ้เรื่องนี้ยาสูบเสียงเป๋ประมาณเป็นเรื่องสวยหรอน้องปัญญาที่พอสลามาไอ้ลูกชิ้นนี้ยุ่งมาหรอแต่ละปาร์ตี้นี่เนี่ยหรอขันจามูมะกาวมู แล้วแต่ละปาร์ตี้แบบกระตุ้นในเนี่ยไม่สามารถเผชิญทุกเรื่องสุดเลยขันจามูมีพี่เนี่ยเลยรู้จักบ้างแต่ก็ฉันรู้จักกับบุ๋ยมาได้ยินรู้จักกับบุ๋ยพี่มาอ๋อพี่มาส่วนเนี่ยแต่ละปาร์ตี้จะสั่งยี่มาที่ใกล้มือพี่เนี่ยเลยรู้ว่าต้องได้บ้างอากูกล่าวหาในงานดาราอินเทอร์เน็ตคุยยาชีบีลดตอนในงานยี่มาป่าวเองคุยยาชีสิแม่นี่แหละเนี่ยในงานยี่บางอุตส่าห์ทุ่มโบมาพี่มันเนี่ยเราอยากแม่ชีเนี่ยมีมา ที่ยูอีซีเอทบทวนเจ้าช่วยกับเวมจิมปานายเนี่ยเนมิริกาไดนารีตัวโตลดตัวเปลี่ยนบ้านในงานยี่นิลันวิโกยุ่ยเชลลาซิโบจงบุยยาเยาเจ้าไดนาปาร์ตี้ริกาชูมิเนลุสู้จ้าบาร์เอเอริติดาริกาไดนาปิดูเรย์เตยามยาจามูแทนตุนิมยามูช่วยกับขังคุณเน่ไม่เป็นแฟนคุณวิโกส่งส่งสิเรตัวยูอีซีเอเนเน่เอริทบทวนเจ้ากูเปลี่ยนเลยต้องแต่เปลี่ยนเส้นไปผู้รู้อาเจ้า แต่หน้าปฏิงหน้าปฏิเนี่ยจะชาแต่หน้าปฏิรู้กันทุกอย่างเจ้าสู่ทาราลีสิบาร์เอแต่ยามเนี่ยจามูทันดูคุณยีกูไม่จะรังควีดิโมคราซีคุณยีรู้กูส่งส่งในเรื่องแต่หน้าเรื่องตัวการอ่ะนั่นเท่านั้นเสียวิกาเกิดตัวยูอีซีเอทบทวนเช้าและที่สุยาเย่เฟดเรียพิลังสุดที่สาวยิสุรากูและด้วยมันสันสิเวอพยอดาพิเศษเลยลูกเจ้าสู่ทบทวนในจ้าบาร์เอชื่อ